မနေ့ကတရားရဲ့မှာဒီဘွားမှာဉာဏ်တို့တရားတို့နေရာချင်းရဲ့အကြောင်းနှစ်ချက်ထည့်သွင်းပြီးတော့ပြောခဲ့ပါတယ်ပါပါမိတ္တတာမိတ်ဆွေစုကိုမိခူချင်းနဲ့ကလျာဏပရိဟာနိကရိယာဏကရိယာပရိဟာနိဆရာဘက်ကအဟောပြောတိုက်တွန်းလိုလို့တပည့်ဘက်ကနာကြားမှုအထုံးမှုလိုလို့တရားမရဘူးဆိုတဲ့အချက်ပေါ်လေးဒီကမှတ်မိပါလိမ့်မယ်ဒီနေ့အဲ့ဒီနှစ်ချက်နဲ့ဆက်ပြီးတော့တရားဆက်ဟောပါမယ်အဲ့ဒီအချက်နှစ်ချက်အရကလျာဏမိတ်တာကောင်းဤခွေရလို့ရှိရင်ဆရာဘက်ကလည်းမလိုတပည့်ကတပည့်ဘက်ကလည်းမလိုဘူးဆိုရင်ဉာဏ်တူတရားရရတယ်ဆိုတဲ့အဓိပ္ပာယ်အလိုလိုထွက်လာပါတယ်ဒီတော့တရားရည်ရခြင်းအကြောင်းတစ်ချက်ထဲမှာကလျာဏမိတ်တာဆိုတာဘာတော့ဘယ်လိုအင်္ဂါရတည်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သာကလျာဏမိတ်တာအစစ်ဖြစ်နိုင်ကြလို့ဆိုရဲအချက်ကိုတော့ဒီနေ့ဆင်းပြပါဘုရားမြတ်စွာကအစီကံအချင်းချင်းမိတ်တာထားပါတယ်မျော်မြင်ရှိတဲ့ပုဂ္ဂိုလ်ဟာပထမဆုံးမိမိကိုယ်ကိုဖြစ်နေလျောက်ပါကောင်းမြတ်တဲ့ဒီလက်သမားကြီးပညာလေးစားလောက်တဲ့အဖြစ်နေမှာယက်တည်ပါအောင်လေအဲ့ဒါကိုပြည့်စုံအောင်ကြိုးစားပါအောင်နဲ့ပြည့်စုံပြီးမှနောက်တစ်ဆင့်သူများကိုဟောပြောပြပါတဲ့ဒီနည်းမှန်ပါတဲ့ဒါမှသာဒီပုဂ္ဂိုလ်ဟာအပြောသမားတက်တဲ့မဟုတ်ဘူးအလုပ်ပါတယ်ဆိုတာပေါ့လေဖြစ်နိုင်တယ်တဲ့သူများရဲ့အဖြစ်တည်ရင်းမှဖြစ်နိုင်ပါတယ်ဒီလိုမျိုးကြားချက်ရှိပါတယ်အဲဒီကศีลဆိုတာကမတော်မတင်တဲ့ကိုနှုတ်အပြုအမူတွေမကျွလွန်တာပါပဲဒီမင်းရဲ့သိုးရတဲ့ကိုနှုတ်ပြောကတခုကြောင့်တစ်ဖက်သားပုဂ္ဂိုလ်ကြီးဆင်းရဲဒုက္ခမရောက်စေရအောင်ကိုမူရာနှုတ်မူရာတွေထိမ့်သိမ့်လာပါပဲသာနာညှာတာစီထားပြီးတော့ထိမ့်သိမ့်လာတာဒါသီလလို့ခေါ်ပါတယ်သာနာညှာတာစီဆိုရင်သူများချမ်းသာရေးကိုလည်းပဲမြင်လာပါပြီ။သူတို့ဆင်းရဲရေးကိုလည်းပဲမကြည့်ရနိုင်တော့ပါဘူး။သူတို့ဆင်းရဲမှာကိုစောက်ရှောက်ကာကွယ်တော့တာပါပဲ။သူချမ်းသာစေခြင်းနဲ့မေတ္တာတတ်နဲ့မဆင်းရဲစေခြင်းနဲ့ကရုဏာတတ်တနည်းအားဖြင့်ဆင်းရဲမှုကိုပယ်ချလိုတဲ့ကရုဏာတတ်ဖြစ်ရာအလိုလိုပါတော့ပါတယ်။အဲ့ဒါမှကိုချင်းဒီလောက်ပြည့်စုံမှုရာအတွက်အစီအကံလုံးလောက်တော့ပါပဲ။အဲ့ဒီတော့အစီအကံရည်ချင်းရှိရင်ဘုရားတို့တရားအထုတ်တဲ့ပုဂ္ဂိုလ်များအတွေ့စိတ်တည်ငြိမ်သက်ပြီးတော့အသိဉာဏ်ကြီးအစဉ်အဆက်ဆင်ခြင်ရှိတဲ့နောက်ဆုံးဉာဏ်နဲ့နိဗ္ဗာန်ရရှိရေးအတွက်အထုတ်ကြတဲ့ပုဂ္ဂိုလ်များအဖို့ရာပုဂ္ဂလသတ္တရဖြစ်ပါပြီအဲ့ဒီပုဂ္ဂိုလ်ဟာဒီတော့ပိဋကကိုဘုရားမေးချင်ပါတယ်အဲ့ဒီအစီအကံပြည့်စုံတဲ့ပုဂ္ဂိုလ်ကိုဖြစ်မလားမုန်းမလားလို့မေးချင်တယ်ဘယ်လိုဖြေမလဲဆိုတာဖြေကြည့်ပါဒီတက်ကမဖြေတော့ဘုန်းကြီးကဖြေရမှာပါပဲဖြစ်မှာပါပဲအများအဖြစ်ဖြစ်မှာပါပဲဆက်ရှင်းစားရချင်တယ်ဆက်ပြေဘုမနေနေဖြေကြပါဘုန်းကြီးအခုကဓမ္မမိသားစုအနေနဲ့ဓမ္မတရားဟောနေတာကြည့်ကြမှာပဲနော်တကယ်လို့ရှင်းမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပါဠိလိုပြည့်ရလို့ခေါ်တယ်။ပြည့်ရဆိုတာအရှိခံရသူတဲ့အမျိုးတည်းနေရတယ်။ဘယ်အတွက်အရှိခံရသလဲလို့မေးရင်သီလအတွက်ပဲသူစောက်တည်ရတဲ့စောက်တည်ဆောင်နေတဲ့သီလအတွက်ပဲအရှိခံရတာပဲ။နည်းနည်းချက်ပြောရလို့ရှင်အများပုံမှာမေတ္တာကရုဏာထားလို့သာနာစိတ်ရှိပြီးတော့မတရားတဲ့ကိုယ်နှုတ်အပြုအမူတွေကကြောင့်ကျင်တဲ့ကိုရင်ကျင်းမှုနှုတ်ရင်ကျင်းမှုခေါ်တဲ့တိလအတွက်ပဲအဖြစ်ခံရတာပါပဲဒီတော့တိလအတွက်ညစ်သက်ဖွယ်ရတဲ့ဖြစ်ရမယ်ဆိုတာကလျာဏမိတ်တာမှာဂုံကြီးခုနှစ်ရက်ထဲကပထမဂုံကြီးပါပဲအဲ့ဒီဂုံဟာတိတ်အရေးကြီးပါတယ်တိတ်ကိုအရေးကြီးပါတယ်ဒုတိယကတော့ဂရု၄ဇာလောက်ပြီးလည်းဖြစ်ရမယ်တဲ့အဲဒီကုံရဲ့နဲ့ပြည်စုံတဲ့ပုဂ္ဂိုလ်ကအစီကအဲကုံနဲ့ပြည်စုံနေတာဟုတ်လို့ကလျာဏမိတ်တာသိရင်ဝင်လာပါပြီ
ဒီကုန်းလေးရအခြေတည်ပြီးတော့မြတ်ပေါ်မှာကိုယ်ရည်ကျေမှုနှုတ်ရည်ကျေမှုပေါ့လေရှိနေလို့ရှိရင်အများကလည်းပဲမိမိပေါ်မှာတုံ့ပြန်တော့တာပါပဲဒီပုဂ္ဂိုလ်ချမ်းသာပါစေကျမ်းပါပါစေဆိုတာပေါ့လေအလိုလိုပဲယုံပြန်ဟတ်တာပေါ့မေတ္တာယုံပြန်ဟတ်တာပါပဲအဲ့ဒီကုံဟာဘာဝနိယကုံခေါ်တယ်ဘာဝနိယအများရဲ့မေတ္တာစိတ်ဖြင့်တူဝါဒီအပ်တဲ့ပုဂ္ဂိုလ်အများကြီးမေတ္တာပို့ခံရတဲ့ပုဂ္ဂိုလ်ကျမ်းမာပါစေဆန်းသာပါစေလို့စိတ်ဝင်စားပြီးတော့စိတ်ဝင်စားခံရတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုပါတယ်ဒီကုံ300ပြည့်စုံတယ်လည်းပဲကလျာဏမိတ်္တအစီကြီးတယ်လည်းမဖြစ်သေးပါဘူးဘာဖြစ်လို့လဲဆိုတော့သူကအများကောင်းစားရေးအတွက်မတော်တာတွေတွေ့လို့ရှိရင်လည်းမပြောသေးဘူးဆိုလို့ရှိရင်လည်းဒါလည်းမပြည့်စုံသေးပါဘူးတော်ဓာရီကိုလည်းပဲမညွှန်ကြားသေးဘူးဆိုလို့ရှိရင်လည်းဒါလည်းမပြည့်စုံသေးပါဘူးဒီတော့မေတ္တာကရုဏာရှိခံပြီးတော့ကိုယ်စိတ်နှမျိုးရင်ကျေးထားတဲ့ပုဂ္ဂိုလ်ဟာအများရဲ့မေတ္တာထားခံရတဲ့ပုဂ္ဂိုလ်ဟာအများရဲ့မေတ္တာထားခံဖို့ခံရကျိုးနိုင်ရဲ့အတွေ့မတော်တာပြည့်လို့ရှိရင်လည်းပဲပြောတတ်ဆူတတ်ရမယ်တဲ့ဝတ္တဆိုတဲ့ကုံနဲ့ပြည့်စုံရမယ်ဒီဘက်ကုန်300နဲ့အခု၄ခုမြောက်ကုန်300ဟာတစ်ခုနဲ့တစ်ခုဆက်ဆက်နေပါလေ။ဒီဘက်ကုန်300နဲ့မပြည့်စုံဘူး။ပြည့်စုံတယ်နဲ့သူများအပြည့်ပြည့်စုံလို့ရှိရင်ပြောဖို့တဘာဝမကြပါဘူး။ဘယ်လိုဖြစ်တယ်လဲဆိုတော့ဒီပုဂ္ဂိုလ်ဟာအပြောသမားပဲတကယ်အလုံးမလုံးဖူးဆိုတာပေါ့လေ။အဲဒီလိုပြည့်တင်ဝေရဖြစ်နိုင်ပါလေ။ဖြစ်နိုင်ပါလေ။လူလေးကတည်တည်လေးရှိပြီးတော့စကလုံးကအကြီးကြီးပဲဆိုတာပေါ့လေလူလေးကတပေါင်းလောက်ရှိပြီးတော့စကလုံးက10ပေါင်းလောက်ရှိတယ်ဆိုတာအလေးဆိုတာအဲဒီလိုသူကအကြည့်တင်ကိုတည်ကြတယ်ဒါတိလပြည့်စုံလို့ကိုကကိုလို့အဆိုးသားကြနေတယ်ကြနေတဲ့အကျိုးလည်းပဲတည်ထားတယ်ဆိုရင်ကိုရဲ့နိစ္စရာပုဂ္ဂိုလ်ကအစအကျိုးအစမကြသေးလို့ရှိရင်မတော်တာတွေ့လို့ရှိရင်မပြောဘဲနေဝတရားမကြည့်ရမအောင်ဒီတော့ပြောလေပြောရပါလေဒီကုံကတိတ်အေးကြည့်ပါပြီးတော့တချို့ပုဂ္ဂိုလ်များကကိုကတော့ကိုလို့ယူကြည့်ပြီးတော့သူများတော့ပြောဆိုဆုံးမတတ်တယ်ဒါပေမဲ့လို့သူတစ်ပါးကအပြည့်မြင်လို့တတိပေးတဲ့အခါမျိုးမှာမကြိုက်တတ်ပါဘူးဒီတော့ဝဆနှခမဆိုတဲ့အတိုင်းသူတစ်ပါးကအပြည့်မြင်လို့ဒီပြည့်ရဲ့အခါမျိုးမှာလည်းပဲတိခဏနိုင်စွမ်းလုပ်ရဖြစ်ရမယ်။အဲ့ဒါဝဆနေခမအကုန်ခေါ်ပါလေ။တချို့တချို့ကလည်းဒီလိုသူတစ်ပါးကလာပြီးတော့ပြောဆိုတဲ့အခါမှာလူငယ်တွေပြောတာဆိုရင်မကြိုက်ဘူး။ပြီးတော့အတွေ့အကြုံမရှိသေးတဲ့ပုဂ္ဂိုလ်တွေလာပြီးတော့ပြောလို့ရှိရင်လည်းလက်မခံဘူး။သူကငါ့လုံးမှမတတ်ဖဲ။ဒီလိုပုဂ္ဂိုလ်ကလာပြောလို့မလက်ခံရမှာလဲဆိုတာပေါ့လေ။မာနလေးတွေခံပြီးတော့အဲ့ဒီဝဆနေခမအကုန်ပေါ့လေခြွေနေတယ်ရှိတတ်ပါလားပြီးတော့နောက်တစ်ခုကကံပိတာသက္ကထံကတ္တာဆိုတာလင်းတဲ့တော်တရားစကားများဆိုလည်းပဲပြောတတ်ဆိုတတ်ရှင်းပြတတ်ရမယ်တဲ့လင်းတဲ့တော်တရားဆိုတာကသစ္စာ၄ပါးပရိစ္ဆသမုပ္ပါတရားဘုဒ္ဓဘာသာတရားပါအဲ့ဒီတရားတွေကိုရှင်းပြတတ်ရမယ်ဒီနေ့တော့တရားစကားကြီးဟောပြဖို့ဆိုတာကရှိဥစွာသာပိအယသင်ကြရအောင်မယ်သူတ္တမယဉာဏ်ဤပြည့်စုံနေအောင်မယ်ပြီးတော့သာပိကညွန်နေတဲ့အတိုင်းလည်းပဲတတော်လေးထိရောက်တဲ့အထိလက်တွေလည်းပဲကျူးစားရအောင်မယ်ဘာဝနာမယဉာဏ်ဤလည်းရရှိရမယ်အဲဒီသူတ္တမယဉာဏ်နဲ့ဘာဝနာမယဉာဏ်ကခုပေါက်ဆက်လိုက်တဲ့အခါကျမှတန်တော့တန်တော့လေးနှစ်တရားစကားတွေသစ္စာလေးပါးတရားစကားတွေပိဋကတ်သမုပ္ပါဒ်တရားစကားတွေသတိပဋ္ဌာန်အပါဝင်ပဋိပက္ခတရားတွေပေါ့လေဟောနိုင်ပြောနိုင်ဆက်ကြရမှာကြားနိုင်ပါတယ်အဲဒီအရေးရှင်ကလည်းပဲသိလို့ပါတယ်ပြီးတော့နောက်ဆုံးဂုံကြီးကတော့လောသထာနီနိယောဇယောနိယောဇကောဆိုတာရှိပါတယ်မတင့်တော်သောအရာဌာနမှာကိုကျိုးအတွက်မစီခိုင်းတတ်သူလည်းဖြစ်ရမယ်မတော်တာတွေမလုပ်ခိုင်းရဘူးမတော်တာတွေမပြောခိုင်းရဘူးမတော်တဲ့အကြံစီတွေမကြံစီခိုင်းရဘူးက
ကောင်းတဲ့တန်ရှင်းတဲ့အရာတွေကကိုယ်ကတိုက်တွန်းနေရှိရမယ်လို့ဒီလိုဆိုလိုတယ်။အဲဒီဂုံကြီးခုနှစ်ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်အခုသီလတွေပြည့်စုံပြီးတော့စိတ်ဓာတ်ပုံပြတိမှန်နေသူတို့ရှိနိုင်တဲ့အစင်းမြင့်တဲ့တိခါဘာဝနာတရားအထုံနေကြတဲ့ယောဂီဖို့ရာပုဂ္ဂလတ္တပါယအစင်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တော့ပါပြီ။ဘုရားကိုယ်တိုင်လည်းပဲချုပ်ပြီးတော့ကြပြပါဠိကြပြအနေနဲ့ဟောထားတာရှိပါတယ်။ဟောထားပုံကတော့ပီယောကရုဘာဝဏီယောဝတ္တာကြဝသနေခမောကံပေရန်ကြကထံတတနောသဌာနေနိယောဇကောဒီလိုဟောထားပါတယ်။အခုပြောခဲ့တဲ့ဂုံကြီး9ပါးနဲ့ပြည့်စုံရင်တကယ်ကိုပဲသူတို့ဘာရဲ့အကျိုးစီးပွားကိုလိုလားတဲ့ရှိတည်တည်ပုဂ္ဂိုလ်ဖြစ်သွားပါပြီ။ရှိတည်တည်ဆိုရမှာသူတို့ဘာရဲ့အကျိုးစီးပွားကိုရှောက်ဖွေလိုလားသူလို့အဓိပ္ပာယ်ရပါတယ်။ဘာဖြစ်လို့သူတို့ဘာရဲ့အကျိုးစီးပွားကိုရှောက်ဖွေလိုလားရတယ်လို့ဆိုတော့အခုပြောခဲ့တဲ့ဂုံရင်ငါရနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဒီလိုဂုံရင်ငါရနဲ့ပြည့်စုံခြင်းကြောင့်မိမိမှာလည်းပဲအကျိုးကျေးဇူးတွေရှိသာသနာတော်ကြီးအတွက်လည်းပဲအကျိုးကျေးဇူးတွေရှိမှန်းသိတယ်မိမိမှာအကျိုးကျေးဇူးရှိတော့ကိုယ်လည်းလှမ်းမိရာပုဂ္ဂိုလ်တွေကိုလည်းပဲကိုယ်မူရာနှုတ်မူရာတွေယူကြည့်ပြီးတော့စိတ်လေးစိတ်ထားတွေလည်းပဲတိုးတက်စေခြင်းနဲ့အသိဉာဏ်တွေပွင့်ပြီးတော့အစွဲကြီးကျုပ်ပြီးတော့အေးချမ်းမှုနိဗ္ဗာန်ကိုလည်းပဲရသိခြင်းနဲ့ဒါသူ့မှာတင့်တော်တဲ့စိတ်ဆုရှားမှုလေးတွေဖြစ်သွားပါပြီ။အဲဒီတင့်တော်တဲ့စိတ်ဆုရှားမှုကိုပါဠိလိုအနုကံပါလို့ခေါ်ပါတယ်။မေတ္တာနဲ့ကုဏ္ဏတတ်ပါပဲ။အခု MS ဖွဲ့ကြီးနဲ့ပတ်သက်တဲ့ပထမဆုံးစပြီးတော့တည်ထောင်တဲ့ပုဂ္ဂိုလ်ကြီးအပါအဝင်ဒီခုလက်ရှိကျုံနေရတဲ့ပုဂ္ဂိုလ်ကြီးဟာမိမိတို့ကိုယ်တိုင်ကတင့်တော်တဲ့စိတ်လှုပ်ရှားမှုတွေရှိပါတယ်။မေတ္တာပါတဲ့စိတ်လှုပ်ရှားမှု၊ကရုဏာပါတဲ့စိတ်လှုပ်ရှားမှုတွေဆိုတာယုံမတန်တဲ့ဖြစ်ချက်မျိုးရှိပါဘူး။ကာမဂုဏ်ကြီးခံစားဖို့အတွက်စိတ်တွေလွတ်ပြီးတော့မတရားမှုတွေလုပ်ဖို့အတွက်လှုပ်ရှားနေကြတာမဟုတ်ပါဘူး။စိတ်ကောင်းတဲ့လှုပ်ရှားမှုတွေပါအဲကြောင့်မလို့တင့်တော်တဲ့စိတ်လှူရှားမှုဆိုတဲ့စကားလေးဟာသိကောင်းတဲ့စကားလေးပါတော့။အခုဒီမှာနုကံပါဆိုတဲ့စကားလေးအတိတ်ပဲငါကသိထားတာမဟုတ်ဘူးလေလို့အလိုလိုပဲဒီထဲမှာစကားလေးအတိတ်ပဲဒီတက်မှတ်နေပါလေ။မနကောင်းတယ်မနဝန္တာစီကောင်းပါလေ။ဒီတော့အနုကံပါရှိလို့ရှိရင်ဆုံးရတဲ့ဘက်တော့ရောက်မသွားပါဘူး။တနေ့တဲ့တနေ့တစ်ချိန်နဲ့တစ်ချိန်တလားတဲ့တလားတနေ့တဲ့တနေ့ပေါ်ဒီတုတ်တဲ့ဘက်ကိုရောက်လာပါတယ်။ဒါကြောင့်မလို့ဝုတ်တိတ္တိထိတံလို့ဒီလိုဆိုပါတယ်။တုတ်တဲ့ဘက်ကိုရှေ့ရှုနေတာရှေ့ရှုနေကြတဲ့ပုဂ္ဂိုလ်ကြီးဆိုလို့ဆိုပါတယ်။ဒီတော့ဘုန်းကြီးများအထူးတိုက်တွန်းနေတာတော့အမေရိကတန်ကြီးကြီးဟိုဗဟုပြုပြီးတော့တစ်ကဘာလုံးပေါ့လေ။ကိုယ်စိတ်ငြိမ်းချမ်းရေးပြသနိုင်တဲ့တရားတွေဖြန့်ရမှာသူအမေရိကမစ္စချူးဆက်ပြည်နယ်ရှိအမေရိကပတ်သက်တဲ့ခြေရန်ကောင်းဆောင်ပုဂ္ဂိုလ်များတိရတိလအတွက်နှစ်သက်စရာဂုဏ်တွေပြည့်စုံနိုင်ကြပါစေလို့မျှော်လင့်ပါတယ်လေးစားလောက်တဲ့ဂရုဂုဏ်ပြည့်စုံနိုင်အောင်ကြိုးစားနိုင်ကြပါစေလို့လည်းပဲမျှော်လင့်ပါတယ်ဒီတော့အများရဲ့မေတ္တာထားခြင်းခံရတဲ့ပုဂ္ဂိုလ်တွေလည်းပဲဖြစ်နေကြပါစေလို့လည်းပြောလင့်ပါတယ်။မတော်တာတွေတွေ့ရင်လိုတာတွေလွဲတာတွေတွေ့လို့ရှိရင်လည်းပဲမေတ္တာကုဏထားပြီးတော့ပြောတတ်ဆိုတတ်ညွှန်ကြားတတ်တဲ့ဒီချင်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေလည်းဖြစ်နေကြပါစေလို့လည်းပြောလင့်ပါတယ်။ဒီကိုယ်ရေချွေးချက်ရှိလိုပဲဖြစ်ဖြစ်အသိဉာဏ်နဲ့ပတ်သက်တဲ့ချွေးချက်ရှိလိုပဲဖြစ်ဖြစ်သူတော်ဘာကကျိုးစီးပွားလိုလားလို့အပြစ်ပြပြီးတော့တတိပေးလို့ရှိရင်လည်းပဲ
လက်ခံနိုင်တဲ့အခြေအနေမျိုးရောက်တဲ့ဝိသနကမဂုဏ်နဲ့လည်းပြည့်စုံနိုင်ကြပါစေလို့လည်းပြောလင့်ပါတယ်။နောက်ပြီးတော့လေးနှစ်တဲ့တရားစကားပစ္စာ၄ပါးပရိစ္ဆေသမုပ္ပါဒ်တရားတို့ပြိပ္ပာပါဝင်ဘောဓိဝကိယတရားတို့အဲဒါဒီကိုလည်းပဲစာရင်းနဲ့လက်တိအောက်စားပြီးတော့ပိုင်ပိုင်နိုင်နိုင်ပြောနိုင်စွာရှိတဲ့ပုဂ္ဂိုလ်တွေလည်းပဲများပါစေလို့လည်းပြောလင့်ပါတယ်။မတော်တဲ့အရာတွေမှလည်းပဲကိုယ်ရုပ်အတွက်တိုက်တွန်းလို့များမဟုတ်ဖဲနဲ့တော်တဲ့တင့်တဲ့အကျိုးများတဲ့ပြိဿတွေမှာညာညာကြီးတိုက်တွန်းနိုင်တဲ့ပုဂ္ဂိုလ်ကြီးလည်းဖြစ်နိုင်ပါစေလို့လည်းပြောနေပါတယ်။အဲဒီလိုဆိုလို့ရှိရင်ကလျာဏမိတ်တမိမိတို့မှာအဲကလျာဏမိတ်တဂုဏ်ကြီးပြည့်စုံလာပါပြီ။မိမိကလည်းပဲသူဘာအတွက်အကျိုးရှိသူဘာကလည်းပဲမိမိအတွက်အကျိုးရှိဒီနည်းနဲ့ပဲအပြာမှားကျေးဇူးကြီးကြီးရှိလာဖို့တာတိကြပါလေအဲ့ဒါတိုးတက်တဲ့တက်ကိုရှိရှိနေတာဆိုတာပေါ့လေဒီတော့ဒီဟာလေးကိုနည်းနည်းဆက်ထုံပြီးတော့ပြောရမယ်ဆိုလို့ရှိရင်ကလျာဏမိတ်တာဟာတိတတ္တတရားနဲ့ပြည့်စုံရမယ်သီလစံပန်တော်ဟောဒီသီလနဲ့လည်းပြည့်စုံရမယ်သုတစံပန်တော်သာရိတုတ္တလက်တိတုတ္တစွေစုံတုတ္တနဲ့လည်းပြည့်စုံရမယ်ရာဂသံပန်သောအကြောင်းအားလျော်စွာအခါအားလျော်စွာပေးကမ်းစွန့်ကြဲမှုဂုဏ်နဲ့လည်းပြည့်စုံရမယ်လူရဲ့ဟာတွေဖြည့်ဖို့ပေါ်နေမှာပြီးတော့ဝိရိယသံပန်သောကြိုးစားမှုဝိရိယနဲ့လည်းပြည့်စုံရမယ်နောက်တစ်ခုကစတိသံပန်သောရိုးရိုးဒီတရားကျင့်ပွားရေးလုပ်ငန်းကြီးနဲ့ပတ်သက်တဲ့တတိပဲဖြစ်ဖြစ်မိမိကိုယ်တိုင်တရားထုတ်တဲ့အခါမှာအမြင်မပြတ်ဆွေးမြေစွာရှိမှတ်တဲ့တတိပဲဖြစ်ဖြစ်အဲ့လိုတတိမျိုးနဲ့လည်းပြည့်စုံပြီးလည်းဖြစ်ရတယ်ပြီးတော့သမာဓိစံပါလုံးဒီလုပ်ငန်းကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတည်တည်ငြိမ်ငြိမ်လက်ရှိရမယ်အထူးအဖြင့်တကူကြီးသမာဓိလုပ်ငန်းလုပ်တဲ့အခါမှာရှိရရှိအောင်လို့မှာသုခရစိတ်ကလေးကြာကြတော့တဲ့သမာဓိနဲ့ပြည့်စုံပြီးလည်းဖြစ်ရတယ်ပညာစံပန်သောပညာနဲ့လည်းပြည့်စုံရမယ်တဲ့ဒီလုံငန်းကြီးနဲ့ပတ်သက်တဲ့အဲဒီခေါ်ပညာကြီးစူးစမ်းဆင်ခြင်တဲ့ပညာကြီးပေါ့လေအထူးအဖြင့်ဒီကိုရင်နဲ့ပတ်သက်တဲ့ပညာပေါ့လေယုံနာဓမ္မတွေကိုပမင်းချာချာသိတာကြောင်းကျိုးဆက်သွယ်ဖို့နေသိတာကြောင်းကျိုးတဲ့တရားတွေကိုမြဲဆင်းရဲသဘောပဲဆိုတာဥပဒနာဉာဏ်ကြီးအစဉ်အဆင့်ဆင်းရဲပေါ့လေပြည့်စုံတာအဲဒီမှာဆက်ပြီးတော့နောက်ဆုံးဖြစ်ပြမစအနည်းတော့ကိုသိမြင်တဲ့မကျင်ညာဖူပြင်ညာနဲ့ပြည့်စုံမှာဒါကိုဆိုပါတယ်အခုပြောခဲ့တဲ့အတိုင်းချုပ်ပြီးတော့ကြားတဲ့အရေးချင်းကြီးတွေမှာသတ္တသမ္မာနောသမ္ပန်နောတတ္တနဲ့ပြည့်စုံရမယ်ယုံကြည်မှုနဲ့ပြည့်စုံရမယ်ဆိုတာယုံကြည်မှုကဘာကိုယုံကြည်မှသတ္တအစ်စ်လဲဆိုတာပေါ့လေဒီလိုသတ္တတရားနဲ့ပြည့်စုံတဲ့အတွက်ဘယ်လိုအကျိုးတရားတွေရသွားတယ်ဆိုတော့ဆက်နေစလို့တော့ဒီနေ့ဆက်ပြီးတော့ဟောဖို့အချိန်မလုံတော့ပါဘူးနောက်နေ့ကြမှာပဲအဲ့ဒါလေးတွေခင်းရင်တစ်ခုချင်းရှင်းပြသွားတော့ပါတော့မယ်ဒီနေ့ဒီဟာလောက်ပဲတော့ကြပါစို့ဒီနေ့ပြောခဲ့တဲ့အတိုင်းကလျာဏမိတ်တဂုဏ်ကြီးပြည့်စုံနေပြည့်စုံအောင်လက်တွေ့ဤပထမဘာဝနာတရားရဲ့အထူးချင်းအားဖြင့်ဖြည့်ဆွနိုင်ရတော့ကိုယ်မူရနှုတ်မူရအထူးအားဖြင့်စိတ်နဲ့စိတ်ထားလေးတွေမြင်မှပြီးတော့အတိမှန်လေးပွားပြီးတော့နောက်ဆုံးဖြစ်ဖြစ်နဲ့ဆက်အမြင်တတ်ကိုရနိုင်လို့တဲ့အထူးကျေးဇူးပွားများအထောက်နိုင်ကြပါစေလို့ဆုတောင်းရင်းဒီတရားလေးကိုချုပ်လိုက်